ရခိုင်တမိုင်းရင်ကျိမှုစပေသူတေတီနဲ့ကဗျာဆရာရှင်အောင်ကွယ်လွန်ခြင်း၁၂နှစ်မြောက်ဝန်내အထိတ်အမှတ်အခမ်းအနားတစ်ခုကိုရခိုင်ပြည်နယ်စစ်တွေမြို့ဂျစ်ဘက်ဖုံးတော်ကြီးကျောင်းမှာစက်တမလ29ရက်နေ့မွန်းလပိုင်းကပြုလုပ်ခဲ့လို့သိရပါဗျ။အဆိုပါအခမ်းအနားကိုတာကီမန်နိုင်ရခိုင်ရင်ကျိမှုအဖွဲ့ကဦးဆောင်ကျင်းပတာဖြစ်ပြီးအခမ်းအနားကိုစီမီထွန်းညိဖွင့်လှစ်ခဲ့ပြီးတာကီမန်နိုင်ရခိုင်ရင်ကျိမှုအဖွဲ့ဝင်တွေနဲ့ရခိုင်ကဗျာဆရာတွေကကဗျာဆရာရှင်အောင်ရေးဆက်ခဲ့တဲ့ကဗျာတွေနဲ့ဂုံပြုတ်ကဗျာတွေကိုရွတ်ဖက်ကဂုံပြုတ်ခဲ့ကြပါဗျ။ဆရာကြီးရှင်အောင်ရဲ့သီလတမာရဉာဏ်ပညာကြီးမြင့်သူတဦးဖြစ်တဲ့အပြင်ကိုချင်းစာတရားနဲ့စင်ကျင်တုံတရားပြေဝသူတဦးဖြစ်ကြောင်းကိုအခမ်းအနားကိုတက်ရောက်လာတဲ့ဆိုင်းဆရာကြီးတွေဆရာကြီးရဲ့တပည့်တွေကချီးကျူးစကားပြောကြားခဲ့ပါဗျ။ဒါပြင်အခမ်းအနားမှာရခိုင်စာဆိုရှင်အောင်အထိမ်းအမှတ်အဖြစ်ရခိုင်သမိုင်းသူတေတီဆရာကြီးဦးအောင်လှသိန်းစီစဉ်ထုတ်ဝေထားတဲ့ရခိုင်ဝတ္ထုတရီစာအုပ်ကိုလည်းဖြန့်ဝေခဲ့ပါသေးတယ်။ဆရာကြီးရှင်အောင်ဟာအူရတူတက္ကဒဘာသာနဲ့ဟိန္ဒီဘာသာတွေကိုလည်းကျွမ်းကျင်စွာတက်မြောက်သူတဦးဖြစ်ပြီးရခိုင်သမိုင်းရှင်ကျေးမှုစာပေသူတေတီနဲ့ကဗျာဆရာတဦးဖြစ်တဲ့အပြင်ရခိုင်အမျိုးသားနိုင်ငံရေးသမားတဦးလည်းဖြစ်တယ်လို့သိရပါဗျ။ရခိုင်သမိုင်းရှင်ကျေးမှုစာပေသူတေတီနဲ့ကဗျာဆရာရှင်အောင်ကိုအဖဦးမောင်ပြော့အမိဒေါ်မီစိန်တို့က1929ခုနှစ်ကရခိုင်ပြည်နယ်ပုံနှကျုံးမြို့မှာမွေးဖွားခဲ့ပြီးအသက်89နှစ်2006ခုနှစ်စက်တဘာလ29ရက်နေ့မှာရန်ကုန်မြို့မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။